ဒီကကျွန်တော်စားရောက်တဲ့အချိန်ကဒီ2019မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရောက်သွားတဲ့အကြောင်းရင်းကတော့ဒီကလေးတွေအကြောင်းအတွက်အရှင်ပြည်မဲ့အနေထားလေးတွေရှိလို့ပါကျွန်တော်အဲ့ဒါနဲ့ပြောင်းပြတာကျွန်တော်တို့လူထောင်မပြည့်နဲ့အဲ့ဒါကရင်မျိုးသားအစည်းအရုံး KNU နဲ့အစိုးရတို့အကြားပြစ်ခတ်ရက်စက်ပြီးတဲ့နောက်ငင်းငင်းအတွက်တိစောက်ခဲ့တဲ့မြောက်ရီမြို့တောင်ဘက်9မိုင်အကွာမှာရှိတဲ့၄ကီကောမြို့တင်မှာဒီဇင်ဘာလ15ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်နေပါတယ်။ဒီဇင်ဘာလ15ရက်နေ့ည9နာရီခွဲလောက်ထိစစ်တပ်ကလက်နက်ကြီးလက်နက်ငယ်နဲ့ပစ်ခတ်ခဲ့ပြီးဒီဇင်ဘာ16ရက်နေ့မိုးလယ်2နာရီလောက်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါ။ဒီဇင်ဘာလ16ရက်နေ့မနက်ပိုင်းမှာ၄ကီကောမြို့အနားမဲထော်တလေးကျေးရွာအနီးတစ်ဝိုက်မှာစစ်တပ်နဲ့ KNU တို့အကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေစီကနေသိရပါတယ်။တိုက်ပွဲဖြစ်စဉ်တွေကြောင့်ဒီကနေ့မနေ့ထိ၄ကီကောမြို့တင်တဲ့အနီးပတ်ဝန်းကျင်မှာရှိတဲ့ကျွော်တွေမှာနေထိုင်တဲ့စစ်ရှောင်နေတဲ့သူတွေဟာစုစုပေါင်း3000ကျော်ရှိသွားပြီလို့စစ်ပေးဆောင်အရေးကူညီပေးနေသူတွေကပြောဆိုခဲ့ကြောင်း KIC သတင်းမှာဖော်ပြထားပါတယ်။အဲ့ဒီ14ဒီဇင်ဘာ14ရက်နေ့ကနေသူတို့စဝင်တော့စဝင်ပြီအဲ့ဒါကိုကတော့ဘယ်လိုပြောမလဲဆိုရင်ကိုကသူတို့ပြောတာရွာကန်သမားတွေကပူစရာမလို့ကြောက်စရာမလို့တာပြောတာပဲဒါပေမဲ့ကိုတို့လည်းပဲကိုတို့ကိုတဲ့ကိုတတိဝိရိယတော့ထားတယ်ဗောနော်အဲ့ဒီမှာအဲ့ဒီ14ရက်နေ့သူတို့စဝင်ပြီးတော့တအိမ်တက်တအိမ်ဆင်းစစ်ဆေးပြီးတော့အိမ်မရှိတဲ့အိမ်တွေဆိုတကားကိုကန်ဖြူထုဖြူအမျိုးသူတို့လောက်တော့မနော်ကိုတို့အစိမ့်မှာပဲကိုတို့လည်းတွေ့နေရဆိုတော့ဖြည်းဖြည်းကိုစိတ်တော့ဖြည်းဖြည်းနဲ့ကိုတို့အိမ်ကိုတော့သူလာတော့လာမလားမသိဘူးဗောစိတ်တော့ကိုကရွာကန်ဆိုပြီးမှလည်းပဲရွာကန်လည်းပဲအခုဒီသူတို့တွေကစိတ်ရင်းမှန်တဲ့ကောင်တွေပဲတွေ့ရတယ်ဆိုတော့ကိုလည်းကိုစိတ်မလုံချင်ဘူးလေအဲ့ဒါကြောင့်15ရက်နေ့မနေ့ကြတော့အဲ့ဒီကရွာရဲ့ဘယ်လိုပြောမလဲဆိုရင်အောက်ချုပ်ရေးမှုသဘောလေးပေါ့နော်သူကနေပြီးတော့ပြောတဲ့အကိုတို့အပြင်မှာတရနေ့ကထွက်ဆောင်မလားဆိုပြီးတော့အပေါ်နေမျိုးပြောတဲ့ခါကျကိုတော့သဘောပေါက်သွားပြီဒီစားတကယ်ဝင်မလားမသိဘူးပေါ့စိတ်ထဲမှာတကယ်ဝင်မလားမသိဘူးဆိုတော့မထူးအရင်ရှောင်ထားတာကတော့ကောင်းပါတယ်လေဆိုပြီးတော့ဒါမိသားစုတွေအုပ်လိုက်အဲ့ဒါခလေးမွေးစင်းတွေရောဟိုဒင်းတွေပါလေအကုန်လုံးမေ့ကြံခဲ့တာဒီအိမ်တော်စုစီးရင်တွေရောဗာတွေအကုန်လုံးအိမ်မှာမေ့ကြံခဲ့တာဗောနော်အဝေးအဲ့ဒီ15ရက်နေ့မနေ့မှာမနေ့မှာကိုတို့လည်းအထွက်ကိုတို့အိမ်ကိုတော့ဝင်တော့တာပဲကိုတို့ထွက်နေပြီကိုတို့အိမ်ရောကိုတို့အိမ်စီကအဖွားကြီးအိမ်မှာသူမေးတော့ဒီအိမ်ကလူတွေပဲသွားကြလဲအဖွားကြီးကသူမေးခါကျအဖွားကြီးကပြောတော့ဗောသူ့အမေကျမ်းမာရေးမကောင်းလို့ရွာပြန်သွားကြတာဗောနော်အမှန်ကိုတို့တွေ့မဆိုသူဘလူဒီလောက်မလဲမသိဘူးဒီကောင်လေးကသူတို့စိတ်ဓာတ်တွေကကောင်းတဲ့လူရောမကောင်းတဲ့လူရောအကုန်လုံးသိန်းကျုံပြီးတော့ထုတ်ထောင်းရိုက်နဲ့တယ်ဆိုတော့လည်းပဲဒါပေမဲ့ကိုတို့ထွက်တာလားစောပါတယ်စောတာအဲ့ဒါကိုတို့ထွက်တာဒီမေဆိုသလေးမှာအဲ့ဒီမှာတရားနေကြည့်အောင်မယ်ဆိုတော့တရားနေရတော့မရပါဘူးကိုယ်စိတ်မှာတရားနေရနေဖို့သာပြောတာတညပဲအဲ့ဟာနောက်နေ့မနေ့ကျတော့တို့စစ်စားဖြစ်တော့စစ်တွေစားဖြစ်ရောပြေခါအဖွားကြီးတွေ့ပြစ်အဖိုးကြီးတွေ့ပြစ်ကလေးတွေတွေ့ပြစ်လမ်းလျှောက်မနိုင်လို့တွေ့လဲပြစ်အကုန်ရန်တမ်းမတမ်းလက်လျှောက်ပြစ်တဲ့ခါကျတော့ကိုတို့လည်းပြေးရတာဗောအကုန်လုံးပြေးရတာဗောဒီမှာမေးစော်တည်းမှလည်းနေလို့မရတခါ
အဲ့ဒီ16ရက်နေ့မနေ့9နာရီခွဲလောက်မှလာမလို့စပြည့်ကိုတို့သူတို့ပြည့်တဲ့အချိန်ကကိုတို့အဲ့ဒီနေစားအဲ့ဒီချောင်းကန်းသားကိုရောက်တဲ့အချိန်လည်းဖြစ်တဲ့ခါကျတော့ပြည့်တော့ပြည့်ပြီပေါ့စိတ်ကတော့အဲ့ဒီပြည့်တဲ့အချိန်ကလည်းမိသားစုတွေကလည်းပဲတရားနဲ့တရားပါတလန်းစီဖြစ်နေရတဲ့ခါကျတော့ကိုကအယူလူပေါ်လူဖြစ်ကုန်လူကဟိုဘက်တပြေးရှားမလို့ဒီဘက်တပြေးရှားမလို့ကဒါတော့ပထမဦးဆုံးတွေ့ကြုံမှာကိုလည်းတစ်ခါမှဟိုတိုက်ပွဲဖြစ်တဲ့အတန်ဇက်ကားထဲမှာပဲကိုမြင်ဘူးတယ်လीအပြင်မှာလည်းတစ်ခါမှမတွေ့ကြုံဘူးတော့ရင်ဘလဲဆက်ရရင်ထဲမှာဟိုစားလေရင်ထဲမကောင်းမှဒီမျိုးဖြစ်သွားတာပြည်သူလူတွေလည်းမတွေ့ဘူးလားဟိုထိတဲ့လူလည်းထိတာပဲတွေ့တာတက်ကြီးရွယ်အိုတွေကလေးငယ်တွေအရန်တနာဖို့ကောင်းတယ်အဲ့လိုကိုကြည့်ပြီးတော့ရင်ထဲမကောင်းအဲ့ဒီ16ရက်နေ့မနေ့9နာရီခွဲလောက်မှလာမလို့စပြည့်ကိုတို့သူတို့ပြည့်တဲ့အချိန်ကကိုတို့အဲ့ဒီနေစားအဲ့ဒီချောင်းကန်းသားကိုရောက်တဲ့အချိန်လည်းဖြစ်တဲ့ခါကျတော့ပြည့်တော့ပြည့်ပြီပေါ့စိတ်ကတော့အဲ့ဒီပြည့်တဲ့အချိန်ကလည်းမိသားစုတွေကလည်းပဲတရားနဲ့တရားပါတလန်းစီဖြစ်နေရတဲ့ခါကျတော့ကိုကအယူလူပေါ်လူဖြစ်ကုန်လူကဟိုဘက်တပြေးရှားမလို့ဒီဘက်တပြေးရှားမလို့ကတခါမှလည်းပဲတွေးကြော်လည်းမရှိတော့စိတ်တွေကတုံနော်ငိုရမလို့ရီရမလို့ဖြစ်ခလေးတွေဟိုဘက်တရားဒီဘက်တရားဆိုတော့အဲ့ဒီအချိန်မှာတော့လူကနည်းနည်းလေးစိတ်ဓာတ်တော့နည်းနည်းကြာသွားတော့ဗောနော်ဒါပေမဲ့စိတ်ဓာတ်ကြာမယ်ကိုတရားလည်းမဟုတ်ပါဘူးတခါမကြာဘူးရွာသားတွေကအုံလိုက်အပြုံလိုက်လမ်းလျှောက်မနိုင်တဲ့ကောင်တော့သူတို့ခြီလာတဲ့ကောင်လည်းရှိတယ်တွဲလာတဲ့ကောင်လည်းရှိတယ်ငိုလာတဲ့လူတွေလည်းရှိတယ်ဟိုအမီးဘကြံနေလို့တော့ပြေးကြိုတဲ့လူတွေလည်းရှိတယ်ဗောနော်အဲ့ဒီမှာကိုတို့အတွေ့အကြုံတွေကတော့ခါတဲ့အဲ့ဒီနေ့ကနေပြီးတော့တခါဟိုဘက်ကန်းကိုတခါကူးဖို့လှုပ်ပြန်တော့ခါကျတော့ပထမကတော့ဆန်းစစ်သားကတော့မပေးကူးသေးဘူးနော်မပေးကူးသေးဘူးဆိုတော့တနတ်တန်လေးကဆက်တိုက်ကြားနေတဲ့အချိန်ကျတော့သူတို့လည်းပဲကိုပြည်သူပြည်သားတွေလည်းသူတို့ရှမ်းနေတဲ့တနာတွေနေဟောအကုန်လုံးတို့ခေါ်တဲ့ခါကျတော့အဲ့မှာကိုကသူတို့ခေါ်တာကဝမ်းသာပါတယ်ဒါပေမဲ့အဲ့ဒီချောင်းထဲမှာအဲ့ဒီနေ့ကျချောင်းထဲမှာကိုတို့ကလီဆွဲပေါ့ဒီဟိုဘက်ကန်းပို့ဒီဘက်ကန်းကူးဒီဘက်ကန်းကနေဟိုဘက်ပို့အဲ့မျိုးလောက်အဲ့ဒီနေ့ကကိုတို့ချောင်းထဲမှာတနေကုန်နေရတော့ကဲစရေးလို့လည်းရတော့အတားတွေတွေးပြီးတော့တခါတည်းအဲ့တော့မပြောအဲ့လိုမျိုးတိုက်ပွဲတွေဖြစ်ပြီးတော့အဲ့ဒါအရင်ကကြဆိုဘာမှမတွေးနဲ့မိမအမဒီဘက်ကန်းရောက်တာအဲ့လိုမျိုးစိတ်နဲ့ကိုယ်နဲ့မကအမတခါတော့ထောက်ရသေးတယ်ဘယ်ထိတောင်ရောက်သွားလဲမသိဘူးမဲဆောင်ဟိုဘက်တောင်ရောက်သွားတယ်အမစိတ်တွေညှဲပြီးတော့အမကိုစိတ်ကိုတရားနဲ့ပြန်ဖြေလိုက်တရားလေးနဲ့ပေါ့အမတရားနဲ့ဖြေတော့မှစိတ်ချမ်းသာမှုကိုရသွားတော့ပေါ့ဒါဘာရမှမမြဲဘူးပေါ့အဲ့လိုပဲကိုပြန်ဖြေလိုက်တယ်ကိုစိတ်ကိုရကံမောင်လေးရဟာရမလားကန်တရားပေါ့ခလေးလေးအနာကတော့မျောနှင်းချက်ထားတာတော့အမှန်ပဲဒါပေမဲ့အဲ့ဒီမျောနှင်းချက်ကပြောမဆိုရင်တော့ပြက်သွားတာပါဗျာကျောင်းဆက်မတက်တာကတော့ဒီဟိုတာကိုဗစ်လည်းဖြစ်တယ်ကိုဗစ်ဖြစ်ပြီးတော့အမှဟိုတာပေါ့ຫນွေဦးတော်လိုင်းရေးစားဖြစ်တော့အဲ့နော်ဖြစ်တော့အဲ့မှာပဲနှစ်3နှစ်လောက်ကတော့နားလိုက်ရတယ်နားပြီးတော့ဟိုတာပေါ့အဲ့ဒီကျောင်းမတက်ရတာကြာလာတော့ပညာရေးမှလည်းစိတ်မဝင်စားတော့ဒီသားတို့ဖိနေပဲအလုပ်လိုက်တွဲလောက်တာပေါ့တကယ်လို့တာကျောင်းဆက်တက်ဖြစ်တော့ကိုအသက်နဲ့ကိုအတန်းနဲ့မလိုက်တော့အဲကြောင့်ဆက်မတက်ဖြစ်တော့ပါဘူးလေးတွေကပြောမှဆိုရင်ဒီအကြီးကောင်လည်းပဲပြောမှဆိုရင်ကျောင်းအပြောင်းအဆွေးကလည်းများတော့အပြောင်းအဆွေးကလည်းများတယ်နောက်သူ့အဖွားရွာရောက်လိုက်ကိုစီပြန်လာလိုက်သူ့အဖွားပြန်ရွာပြန်လိုက်ဆိုတော့အဲ့ဒီမျိုးဟိုပြောင်းတဲ့ခါကျတော့အေးကွာလို့မင်းလည်းပဲဟိုကျောင်းမနေပါနဲ့တော့နင်းညီမတွေပဲအဆုံးထိထားလိုက်မယ်နေကအပနဲ့ပဲအလုပ်ပါလို့ပြောတဲ့ခါကျတော့အေးသူကတော့အေးလက်ခံတယ်အေးလက်ခံဆိုတော့ပဲကျောင်းထွက်နေထုတ်ပါနော်ဒါပေမဲ့ဒါကြီးကတော့ကျောင်း၄တန်းလောက်ရှိပါပြီပေါ့နော်အဲ့ဒီ
သူ့တော့ဘယ်လိုပြောမလဲကြောင်းမထားတော့ဘူးလေကြောင်းမထားတော့ဘူးဆိုတာသူညီမလေးတွေပဲဦးစားပေးလိုက်တော့မယ်ပေါ့အခုလက်စီကတော့တောက်ဖေနေကတော့ပယံစီရင်ပယံလေးဝိုင်းကူလောက်တာပေါ့အဲ့လိုဘီလိုက်မြေဖြိုတို့အုပ်စီတို့ဟုတ်ကဲ့အဲ့လိုအကျန်းတဲ့လေးတွေပေါ့အိမ်မှာနေတာအဲ့လိုညနေဘက်ဆိုမြက်တွေပါတွေလိုက်ဆင်းတယ်အဲ့လိုပေါ့ဟိုအမိုက်တွေပါလိုက်ကောက်တော့အိမ်ဘီနာပတ်လေပေါ့အိမ်မှာတော့ဒီလိုမျိုးပေါ့လောက်ဖြစ်ပါတယ်ဒါစိတ်ကူးထဲမှာအဲ့လိုပေါ့သူများရဲ့လိုတာမပြည့်စုံရင်တော့မှအဲ့လိုပဲကိုယ့်အကိုအေးချမ်းချမ်းလေးနေကျင်တာပေါ့နော်ချမ်းမှာဆိုရင်အတီးနံလေးတွေစိုက်မယ်ပြီးတော့အိမ်ဆိုလဲဝါအိမ်လေးနဲ့လည်းဖြစ်တာပဲဟုတ်ကဲ့အဲ့လိုပဲကိုယ့်အကိုအေးချမ်းချမ်းနဲ့တတရလေးနေကျင်တာပေါ့တောက်ဖေကတော့အဲ့လိုပေါ့သူတက်တဲ့ပညာလေးကိုတောက်တာပြန်တက်စီချင်တာပေါ့အဲ့လိုပယံဆိုလဲပယံပေါ့အဲ့လိုဟိုတာကားမောင်းဆိုလဲကားမောင်းပေါ့အဲ့လိုနည်းနည်းချင်းစီပြန်ပြီးတော့တင်ပေးတာပေါ့ဒါဝါသနာအဲ့လိုပေါ့ဟိုတာပုံတွေကိုဟိုတာအဒစ်ပြန်ပြီးတော့လောက်တာပေါ့အဲ့လိုပုံတွေရိုက်မယ်ကင်မရာတွေပါတွေတော့ဝါသနာပါတော့နော်ဒီကလေးတွေကြောင်းအောင်မြင်သွားပြီအောင်မြင်တဲ့ထိဘယ်လိုကြိုးစားလဲဒါပေမဲ့ပြက်လည်းပြက်ပါစီပြက်လည်းပြန်တက်တယ်ကိုကဒီလမ်းကိုရှောက်မှဆိုဒီလမ်းပဲကိုကရှောက်တယ်ဟိုအဲ့ဒါကြောင့်ကလေးတွေတွေ့လည်းပဲကိုပြောမဆိုရင်စစအရာဒီကလေးတွေအရှင်ပြေဖို့အဓိကပဲအမီးပါဟိုအမီးပါတယောက်အနေနဲ့ပဲကိုရုံးကန်ပေးရမှာပဲလေသူတို့အတွက်သူတို့ဘွားစီအတွက်သူတို့စီအတွက်သူတို့စီဆက်ပါဒီနေ့မီးပါမှာလည်းမဲ့မူတည်ပါတယ်ဒါပေမဲ့ကိုကအဲ့လိုမထားဘူးဆိုရင်ကိုကလေးတွေနောက်အနာဂတ်အတွက်လည်းမကောင်းပါအဲရောကိုအမီးပါတွန်းနေတဲ့ကိုကလေးတွေကိုမြင့်တင်ပေးခြင်းတာပဲအမတို့မိသားတနေ့ကိုတပြီချက်ရတယ်မနဲ့လေးဘူးညနေလေးလုံးဟိုအလုံးအခုအလောက်ကမရှိတဲ့ခါကျဟိုအသီးရွက်ခူစားဒီအသီးရွက်ခူစားပေါ့ဟိုတငယ်ချင်းအိမ်မှာသွားတော့တငယ်ချင်းတွေလည်းအသီးရွက်တွေပါပေးစားတာပေါ့သူတငယ်ချင်းတွေအသီးရွက်တွေစိုက်ထားတယ်လေအဲ့လိုပဲပေါ့တနေ့ဒီလိုပဲမနဲ့မိုးလင်းချက်ပြုတ်ညနေကျရင်ချက်ပြုတ်စားတော့ဒီလိုပဲပေါ့ဒီအိုကလုံးလောက်မှုကောင်းပေးစွမ်းနိုင်တယ်တားရွေသမီးပဲကုံလုံးစားနိုင်ဒီမန်ကအိုးညီပဲပြောတပါကွယ်ကားလာရဲ့ကားပြောရနောက်ဒီကောင်းလည်း